ပြည်ရဲ့နိုဝင်ဘာလအတွင်းပြည်ရဲ့လုပ်ငန်းတွေမှာအလုံးခန့်အပ်မှုတစ်ဖန်ကျဆင်းလာခဲ့ပြီးနောက်ဆုံး22လအတွင်း28လမှာအလုံးနေရာဖြတ်တောက်ခံခဲ့ရတယ်လို့တစမတရက်ကထုတ်ပြန်တဲ့ IHS Markit မြန်မာထုတ်လုပ်မှုပမိုင်အညွှန်းကိန်းစစ်တမ်းမှာဖော်ပြထားပါတယ်အလုံးခန့်အပ်မှုပမာဏတွေနိုဝင်ဘာမှာတစ်ဖန်ပြန်လည်ကျဆင်းလာခဲ့ရာနောက်ဆုံး22လအတွင်း28လမှာအလုံးနေရာဖြတ်တောက်ခံခဲ့ရကြောင်းစစ်တမ်းမှာဖော်ပြထားပါတယ် အလုတ်သမားတွေ၎င်းတို့ရဲ့နေရက်တွေကိုပြန်သွားကြကြောင်းအစီရင်ခံမှုတွေရှိပေမဲ့ဖြေချားသူအများစုကအလုတ်သမားတွေဟာလစာပိုကောင်းတဲ့နေရာတွေကိုရှာဖွေဖို့မိမိတို့ဆန္ဒအလျောက်အလုတ်ကနေထွက်နေကြတာကိုထောက်ပြခဲ့ကြပါတယ်။ဒီအခြေအနေတွေကြောင့်ကုမ္ပဏီတွေအနေနဲ့အထူးသဖြင့်ကျွမ်းကျင်လုပ်သားတွေနဲ့ကုန်ကျန်းပစ္စည်းတွေကိုရှာဖွေရမှာအခက်အခဲတွေနဲ့ရင်ဆိုင်ခဲ့ရပြီးလက်ကျန်အလုတ်တွေတ
အောက်တိုဘာလမှာမြင်တွေ့ခဲ့ရတဲ့နှုံတာထက်ကျော်လွန်ခဲ့ပါတယ်။သွင်းကုန်စည်းရေးတွေဟာ14လစက်တိုက်မြင့်တက်လာခဲ့ပြီးထုတ်လုပ်မှုကုန်ကျစည်းတွေရဲ့ဖိအားပေးမှုတွေဟာနိုဝင်ဘာလမှာဆက်လက်မြင့်တက်ခဲ့ပါတယ်။အဲ့ဒီအချိန်တွေတွေးကြုံခဲ့ရတာဟာကုန်ကျစရှားပါမှုအပြင်စီစည်းနှုန်းနဲ့ပို့ဆောင်ကနှုန်းတွေမြင့်တက်လာတာနဲ့ဆက်စပ်နေရလို့ဖော်ပြထားပါတယ်။